So yeah, we are afraid of failure. We are afraid of failure. Mà ông như nào cũng muốn chào ngồi chơi chào đã thêm nhiều lâu đi cô lâu ra nhà mà cô lâu đã thì cha lui lại tí thì cha lui lâu đã cô lại tí ôm mà ngài đang quên gì mình sự bảo ngài đang quên gì mình sẽ đang quên gì mình sẽ đang quên gì mình sự cô giáo mới gì ra thì cha lui lại tí tí được hành động đó luôn luôn nên stress gì we afraid of failure mà ông em bị lâu mà rồiအဲ့ဒီစိတ်ကအမြဲတမ်းဖြစ်တယ်အဲ့လိုဖြစ်တဲ့ခါကျတော့ threat focus ဆိုတာကအစမပြေမဲ့အရာပေါ့အမြဲတမ်းအစမပြေနိုင်တဲ့အန်ဒရယ်ဒီခြေနှမ်းမှားနေတဲ့ဟာအဲ့ဒါပဲအမြဲတမ်းတွေးနေတဲ့ခါကျတော့အုံနောက်ကအမိဂဒလာဆိုတဲ့ဒီနောက်ကဟိုနောက်ဟော်မုန်းနေဆိုတဲ့ cortisol ဟော်မုန်းတို့ဟို adrenaline ဟော်မုန်းတို့အဲ့လိုပဲသူအမြဲတမ်းထုတ်တယ်အဲ့လိုအမြဲတမ်းထုတ်တဲ့ခါကျတော့ဟိုဘာမှမဟုတ်တာလေးနဲ့ဘုံဘုံတို့အလွယ်တကူဟိုစိတ်ဆိုးနေတယ်စိတ်တူနေတယ်စိတ်တူနေတယ်ထမင်းစားတဲ့ခါမှတော့မှအလုပ်တွေများလိုက်အဲ့ဒီအာဟာရရဲ့ဒီအရာတောင်မခံစားရအောင်အဝစားကောင်းတယ်ဘလောက်ပဲဖို့အဲ့ဒီအဝစားကောင်းကပေးတဲ့စိတ်ချမ်းသာမှုကိုမရအောင်ကိုမရအဲ့ဒါဘာဖြစ်လို့ဖြစ်သွားအောင်ဆိုတော့ stress ကတိတ်များလို့တိတ်များသွားလို့တမမြင်ရှင်တဲ့ stress management ကို stress management နဲ့ negative emotion management ကိုရေးထားတဲ့စာအုပ်ထဲခုဘုံလက်ထက်မှာရှိတဲ့စာအုပ်လေး Siddhartha's Brain ဆိုတာ James Kingsland ကNew Scientist နဲ့နောက်ပြီးတော့ magazine တစ်ခု Nature ဆိုတဲ့တိတ်ပဲ magazine ရဲ့ editor ဖြစ်25နှစ်လုပ်ခဲ့ပါတယ်တိတ်ပဲမြန်ရှင်တယောက်သူကိုယ်တိုင်တရားထိုင်ပြီးတော့သူများတွေလုပ်ထားတဲ့ research ကသူလုပ်ထားတဲ့ research ကသူဖာနေပြောသွားတော့ဆိုရှေ့မှာရှိတဲ့ ulnar hippocampus ခေါ်တယ် neurology က the hippocampus plays a part in both memory and emotion regulation ဒီရှေ့က ulnar ကမှန်ဉာဏ်ကောင်းနဲ့လုပ်တယ်နောက်ပြီးတော့ကိုယ် emotion ကို control လုပ်နိုင်တာ regulate လုပ်နိုင်တယ်ဆိုတာကိုကသူ့ကို master လုပ်နိုင်တာပေါ့ master လုပ်နိုင်တယ်အဲ့တော့ဘာ emotion ဖြစ်လာပြီဆိုတာကိုသိတခြားလူကိုယ်နဲ့စကားပြောနေတယ်လို့သူ့ emotion ကသူဒီလိုစကားပြောရင်ဘာ emotion ဖြစ်တယ်ဆိုတာအဲ့ဒါကိုနားလည်တယ်အဲ့လိုနားလည်တော့ဟို now Dr. Richard Davidson of Wisconsin the emotional life of your brain သူတို့ပြောတာတော့ self awareness and social awareness self awareness ကကိုယ့်ရဲ့ emotion ကိုသိတာအဲ့ဒီ emotion ကိုကြောင်းပြပြီးတော့ကိုယ်ပဲအချိန်မှာကိုယ့်အနောက်ကပဲနေရာမှာလှုပ်နေတယ်အဲ့ဒါကိုသိတယ်ဒါတွေကသတိပဋ္ဌာန်ရဲ့မြန်မာနိုင်ငံမှာသိနေတဲ့သတိပဋ္ဌာန်ဆိုတဲ့ကျင့်စဉ်ရဲ့ကျင့်စဉ်နေပြီးတော့လာတဲ့ဟာဒီပေါ့သတိပဋ္ဌာန်တော့ဟိုအင်္ဂလိပ်လို mindfulness ခေါ်တယ်ဒါ Harvard Business School ကထုတ်တဲ့ဟာတွေပဲတရားယူပြီးတော့1990ကျော်96ခုနှစ်လောက်မှာ Massachusetts Institute of Technology သူရဲ့ဆေးကျောင်းမှာသူရဲ့ဆေးရုံမှာစပြီးတော့ဟို chronic pain ရှိတဲ့လူတွေနာတာရှိဝေဒနာရှိတဲ့လူတွေနာတာသူတို့အတွက်လုပ်ပေးတယ်နာတာရှိဝေဒနာရှိရဲဆိုအမြဲတမ်းဆေးရမတော့နိုင်
သူတို့မှာဆေးကောင်းတွေအများကြီးရှိတယ်ဘုံတို့မြန်မာပြည်မှာဆေးရှစ်လုံးကိုလုံးတော့တော့ရဆိုရင်ဒါဘန်ကောက်ရောက်သွားရင်စင်ကာပူရောက်သွားရင်နှလုံးသွင်းပဲကျန်တယ်ဟိုအသိဉာဏ်ချင်းကွာတာပြောပါတယ်အမေရိကန်ကျတော့သူတို့ထက်အများကြီးပို့ပြီးတော့အဆင့်မြင့်တာပေါ့ advanced technology တွေနဲ့ဒီ medical science နဲ့လို့ဒါပေမဲ့အဲ့ဒါလည်းသူကနေတိုင်းတောက်မယ်ဆိုရင်သူ kidney ထိခိုက်မှာပဲမခံနိုင် kidney လဲရမယ်ဆေးတွေအများကြီးတောက်ထားလို့ kidney လဲရမယ်ဆိုရင်အရန်ဟိုဖြစ်သွားပြီဒါတကယ်ကြီးကျယ်တဲ့ပြန်လာဖြစ်သွားပြီအဲ့ဒါနဲ့ mindfulness based stress reduction ဆိုတဲ့ MBS အဲ့ဒီဟိုဗုဒ္ဓဘာသာယုံကြည်လို့မဟုတ်အသင်ပေးတဲ့ဆရာဘာမောက်ခါတော့သူကတော့ယုံကြည်တယ် Professor John Kabat-Zinn ဆိုသူကတော့ physician ဆရာဥပခင်ရဲ့နီးနဲ့နောက်ဇန်ရဲ့နီးနဲ့အများကြီးအကြိုက်တရားထိုင်ခုနေတယ်ဒါပေမဲ့တခြားလူတွေကမယုံဘူးဒီသူ့ရဲ့ patient ဆိုပုံမယုံမသူကသူတို့သင်ပေးလိုက်တဲ့ခါအများစုအဲ့ဒီ pain killer တောက်ဖို့မလို့တောက်ဖို့မလို့ဆိုတော့ကိုယ့် kidney ကတဲ့လို့မလို့တော့ဘူးအဲ့တော့သူတို့ကတရားထိုင်ခိုင်းတယ်တူလေးတွေပဲထိုင်ခိုင်းတာတူလေးတွေထိုင်ခိုင်းတယ်ဘာမှလိုချင်လို့မဟုတ်ဘူးဒီခန္ဓာထဲမှာရှိတဲ့ဝေဒနာကိုကိုင်တွယ်နိုင်ဖို့အတွက်ဝေဒနာဖြစ်လာတဲ့အခါမှာသူကဝေဒနာဖြစ်တဲ့ဆိုတာက is a stressful situation in that moment in how our mind reacts to that stress အဲ့ဒါကိုသူကစိတ်ဝင်စားတယ်အဲ့တော့ကတော့ neurology တလောက်အထိadvancement ဖြစ်တဲ့ခါကျတော့blood pressure တွေတိုင်းတယ်နောက်ပြီးတော့ interview လုပ်တယ်နောက်ပြီးတော့heart rate တိုင်းတယ်တွေးတယ်စစ်တယ်ဒီလောက်ပဲလုပ်တယ်အခုပြီးခဲ့တဲ့10နှစ်လောက်ကစပြီးတော့သူက fMRI နဲ့တိုင်းတဲ့ခါကျတော့အဲ့ဒါတွေကဘာတွေတွေးတော့ဆိုIn 2011, researchers led by Fedor Zedin at Wake Forest University School of Medicine in North Carolina found that men and women given just 4 sessions of mindfulness meditation instruction, each lasting only 20 minutes, were able to reduce the unpleasantness of pain caused by a heat probe applied to their legs by 57% on average. အဲ့ဒီ North Carolina ဆေးကျောင်းမှာလူတွေ stress ကိုဘယ်လိုခံနိုင်လဲဆိုတော့ဒီ mindfulness ကို၄ချိန်ပဲသင်ပြီး၄ချိန်ပဲထိုင်တယ်တစ်ချိန်မှာမိနစ်20တယ်တနာရီနဲ့မိနစ်20အဲ့တော့ထိုင်တဲ့အခါမှာသူတို့တရားထိုင်နေဆိုတော့တရားအိတ်ခိုင်းတာပေါ့အိတ်ပြီးတော့တရားမှတ်ခိုင်းတယ်နောက်ပြန်သူတို့ရဲ့အုံနောက်ကိုfMRI နဲ့တခါတည်းကြည့်နေတယ်ဘာတွေပြောင်းလဲတယ်heart တွေကိုလည်းပဲ monitor လုပ်နေတယ်သူရဲ့ stress က59%ကြာတရားမှထိုင်တဲ့လူလည်းပဲနောက်တစ်နေရာမှာစမ်းတတ်တယ်အဲ့သူတော့ full reaction ပေးတယ် intensity ကြောင့်ပါကွာတော့ they reported ခဏတော့ကတော့ set ထဲမှာတွေ့တဲ့ data အခုကျတော့အဲ့ဒီတရားထိုင်တဲ့လူတွေကပြောတယ်သူတို့ခံစားတယ် they reported that meditation reduced the intensity of their pain by 40%. ဘုံအကုန်လုံးတော့မဖတ်တယ်ဒီအုံနောက်ရဲ့ပုံနေပါတယ်သူတို့လှုပ်ထားတယ်အဲ့တော့ဘုံတို့ကမြန်မာနိုင်ငံမှာတရားထိုင်နေဆိုရင်နိဗ္ဗာန်ရခြင်းတို့နိဗ္ဗာန်ရောက်ခြင်းတို့ဆိုနိဗ္ဗာန်ကလူအများစုအတွက်သူ attractive မဖြစ်ဘူးနိဗ္ဗာန်ဘာလို့ရောက်မယ်ဆိုတာလဲဘာကြောင့်ပိုကောင်းလဲဆိုမသိဘူးတချို့ကနိဗ္ဗာန်တခြားနေရာမှာရှိနေတယ်လို့ထင်တယ်ဟုတ်တယ်မလားဒီနေရာမှာဘာမှခါကြောက်ဆရာတော်ကနိဗ္ဗာန်ဆိုတဲ့ဒီခန္ဓာကိုယ်တက်မှရှိတာမြတ်စွာဘုရား
ခေါ်တဲ့တရားတစ်ခုအဲ့ဒါကိုဟုတ်ပြန်ပြီးတော့ simplify လုပ်တာအဲ့တော့ဆိုလိုတာကဒီမှာ stress ဖြစ်စရာတွေပဲဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာ stress မဖြစ်တော့ဘူးဆိုရင်ဒါနိဗ္ဗာန်နဲ့နီးပြီလို့ပြောနိဗ္ဗာန်ဆိုတာက is cessation of negative emotion အဲ့ဒါပဲနိဗ္ဗာန်ဆိုတာဒါမှလူအများစုကနိဗ္ဗာန်ကို somewhere အဲ့လိုထင်တယ်ရောက်ရပါလို့ရောက်ရခါကျတော့ is something you have to reach you have to travel and reach there အဲ့ဒီအမြင်မျိုးရတယ်တချို့ကဟိုကပြားဆရာကွန့်လွန်းတာလည်းပါတယ်နိဗ္ဗာန်ရွှေပြည်မြတ်ကြီးကိုရွှေပြည်ကထက်လိုက်တယ်ရွှေပြည်ဆိုအဲ့ဒါတော့ metaphor ပေါ့အဲ့လိုဖြစ်တဲ့ခံကြတော့တရားထိုင်နေဆိုတာနိဗ္ဗာန်လိုချင်တဲ့လူတွေလောက်ပဲဟိုထိုင်ရတယ်အဲ့လိုထင်တာပေါ့အမှန်ကတော့သတိပဋ္ဌာန်တုတ်ထမှာမြတ်စွာဘုရားဆိုတာကခန္ဓာကိုယ်ပြဿနာရှိတဲ့ပုဂ္ဂိုလ်တွေနောက်စိတ်ပိုင်းဆိုင်ပြဿနာရှိတဲ့ပုဂ္ဂိုလ်တွေငြိမ်းချမ်းတဲ့ပုဂ္ဂိုလ်တွေအဲ့ပုဂ္ဂိုလ်တွေဒါတတိပဋ္ဌာန်အကျိုးခံစားနိုင်ဒုက္ခဒေါမနတနာတာမတေကမာယသူဖန်တီးတယ် in order to reduce the physical and psychological pain ဘုံဗီဒီယိုကလစ်တွေကိုပြချင်တယ်ဒါ World Economic Forum မှာဒါတတိပဋ္ဌာန်အကြောင်းပြောတဲ့ဟာလေး6မိနစ်တည်း6မိနစ် Yale University ကဆင်းသင်းဖြစ်လာဟဲ့ Yale University ကအမျိုးသမီး scientist ပါဒေါက်တာ Hetty Cooper ဆိုတာသူကနေပြီးတော့သူက scientist လည်းဟုတ်တယ် meditator လည်းဟုတ်တယ်အဲ့ဒါကိုသူရေနာလုပ်ပြီးတော့စီးပွားရေးလုပ်ငန်းရှင်တွေ World Economic Forum ဘယ်သူတွေတက်တယ်ဆိုတော့ဒီကနေ့ဒီမှာတော့ပို့သိတာပေါ့ဟုတ်လုပ်ငန်းရှင်တွေနေတယ်တကယ် top decision makers တွေအစိုးရပိုင်းဆိုင်ရာဆိုရင် policy လုပ်တဲ့လူစီးပွားရေး policy ကိုင်တဲ့ပုဂ္ဂိုလ်ဆိုတော့သူတို့ကတက်တယ်လုပ်ငန်းရှင်တွေနဲ့ဆို multi corporate international corporate တွေတက်တယ်ပညာရှင်တွေဆိုရင်တခါ economist တွေတက်တယ်World the Nobel Prize winner အဲ့တော့အဲ့မှာခေါ်တဲ့ဟာလေးတခု lecture လေးတခုဒါက YouTube ထဲမှာရှိပါတယ် The Science Behind Mindfulness ဆိုပြီးတော့လေ mindfulness as a tool the science behind mindfulness as a tool for happiness mindfulness တတိပဋ္ဌာန်ကတာပျော်ရွှင်ဆိုဘူးအလုပ်လုပ်တဲ့လူကအလုပ်ငန်းခွင်မှာပျော်ရွှင်ဖို့အရေးကြီးတယ်ပျော်ရွှင်ဖို့အရေးကြီးနိဗ္ဗာန်ကိုခဏမေ့ထားလိုက်ဒီမှာပျော်ဖို့လိုအပ်တယ်ပျော်ရဲဆိုတာကခဏခဏစိတ်မညစ်ဖို့ခဏခဏစိတ်မတူဖို့အထူးဖြင့်ပြဿနာရှိတဲ့အခါမှာအဲ့ပြဿနာကိုင်တွယ်တဲ့နေမှာ resilience ကောင်းဖို့ဒါလေးလိုအပ်တယ်ဒါလေးဖွင့်ကြည့်ရကိုယ်လိုတိုင်းမဖြစ်တဲ့အချိန်မှာတုံးတဲ့ဟာလေမြင်ရလားမြင်ရ This is actually the common denominator for all human experience. The fact is that even if we are the luckiest, most effective people on the planet, life deviates from our plan. And it's just like the Rolling Stones said, you can't always get what you want. And that can be quite stressful. But of course, we all know that shit happens. What is less well known is that we also all have the power to change our experience of this shit, to train and learn how to have a better attitude about it, and how to suffer less through really everything that might happen to us. Today I'm going to show you evidence that this kind of training can not only make you feel better, it can also change the way that your brain works. And the key practice I'm going to talk about is the practice of mindfulness. Now, mindfulness is rooted in ancient Buddhist traditions that are aimed at the cessation of suffering. It's actually part of a system of practices that include things like loving kindness, generosity, and compassion, and it's cultivated through the practice of mindfulness meditation.
In a secular context, mindfulness has actually been studied for over 30 years, and many scientists, including me, about a two-component process, where the first component is attention that is oriented to this present moment, to whatever is happening to you, so you can engage with your life. The second component is attitude, and it's attitude that's open, it's curious, and it's accepting of this moment exactly as it is. And one classic instruction is to pay attention on purpose and without judgment. Or in the words of the Beatles, you just let it be. Now, why might training like this be useful? Well, one reason is because most of us are incredibly distracted pretty much all the time, and we miss a lot of what's happening to us. One study showed that our minds are actually wandering almost 50% of the time and during every single activity, even during sex. And what's worse is that mind wandering is actually related to being unhappy. And that suggests that being mindful in itself might make you happier. And it leaves you a lot more time and energy to act wisely and make good decisions. That means that being mindful allows you to respond to the world rather than react to it. And how does mindfulness do that? Well, one way it does it is by altering the brain's defaults. That is a default mode network, and you can think of it as our autopilot. It's a network of regions that's more active when our mind is spontaneously wandering and less active when we're focused on a task. And to test whether mindfulness meditation alter these defaults, we recruited experienced mindfulness meditators, not those ones, but healthy Western adults who just happen to meditate for many years, kind of like me. And we then scanned their brains using fMRI and compared their brain activity to the brain activity of well-matched controls who've never meditated. What we found is that experienced meditators actually report a significant lower amount of mind wandering and less activity and connectivity in their default mode network. Does it mean that you all need to practice many, many years to change your defaults? Apparently not. Much less training already starts changing your defaults. In one study, stressed adults were recruited and randomized into one of two conditions. They either did intensive mindfulness training for 3 days or 3 days of a control training. The results showed that even after 3 days of intensive mindfulness training, there were already some similar changes to the default mode network that were similar to what we saw with the experienced meditators. In addition, those who meditated also showed a reduction in an inflammation marker that is related to disease risk. In comparison, those who did the control training actually showed an increase in this inflammation marker. In addition, the default mode network actually was responsible for some of the reduction in inflammation. This suggests that mindfulness training changes your brain, it changes your emotional experience, and it changes your body in a way that makes you more resilient to stress and disease. And there's even more good news here. You might start noticing some of the benefits of mindfulness meditation as soon as the first time that you try. We tested this in a few recent studies. We recruited individuals who've never meditated, and we randomized them to either meditate for 10 minutes for the first time or do a control activity for 10 minutes. We then tested their performance on a task that required both accuracy and speed. What we found is that those individuals who meditated for the first time, overall, were faster or more accurate than those who didn't meditate. And we also saw changes in brain activity that suggested that their brains are more attuned to the task, allowing them to perform better. What this means is that in the time that it might take you to just briefly check your email, you might try to meditate for 10 minutes, and you might have an improvement in your cognitive performance. So in conclusion, I invite you to ask yourself, do I want to be more focused? Do I want to be more present? Do I want to have more time and energy to act wisely and make good decisions? If you answered yes to any of these questions, you might want to try mindfulness meditation. Now, mindfulness is not for everyone, and it's not a panacea, but we know that it can fundamentally alter your brain's defaults. We know that it can reduce your stress and make you more focused. And importantly, it can allow you to live in this moment, accepting it exactly as it is, maybe even loving it exactly as it is, even if shit happens. Thank you very much. Mindfulness ဆိုတဲ့တတိဟိုတိဆောက်တဲ့ awareness ကိုတိဆောက်တဲ့စနစ်ကားတဲ့ဗုဒ္ဓဘာသာအနေလာတယ်သူက system တစ်ခုရဲ့စိတ်ပိုင်းဖြစ်တယ်ဆို system တစ်ခုကဒါဟိုလဲလန်စင်နော်လဲလန်စင်အဲ့ဒါပြော mechanism ပါဆိုတယ်ဘာဖြစ်လို့ဟို meditate လုပ်ဖို့လိုအပ်တယ်ဆို mind wandering ဖြစ်တယ်အချိန်90ခန်းလောက်ကကိုလုံးနေတဲ့အလုံးမှာစိတ်ကမရှိ mind wandering ဖြစ်တယ်အဲ့လိုဖြစ်တဲ့ပုဂ္ဂိုလ်ဟာstress တန်ကိုသိမခံနိုင်ဘူးနောက်ပြီးတော့တိတ်ပြီးတော့ဟိုလုပ်ငန်းမှာရောဘဝမှာရောတိတ်ပြီးမပြောရှင်ဘူးစိတ်လွတ်နေပုဂ္ဂိုလ်စိတ်ကထိလွယ်ရှာလွယ် vulnerable ဖြစ်တယ်ပေါ့
At a Palo model, so we have to change a brain default. Default got the alone that IT man, the mere IT lows, so default so that 2 year Paul machine and need hardy. Eddie default Paul machine and need haga, Chelsea P and that Chelsea got default position. Chelsea stress got default today, sweet. That or Nathan Boama go low down below army, 8 army move. GBdo up Judge Portrait, my pin night table. Absolutely, my pin night also. Oh, the Onauka fight and flight array. I didn't near fear sent him to a digan low. But I default beyond me. Hello, Piana. Palau tea local at the point loud. A giant time on the look at the toy they are. I bring default as I will piano. Toy. Bachema Saviro, the young lady, a sad twin, I know, so 7 minutes twin. 7 minutes on now. Oh, young lady twin. Now my little owner on the shame, my little owner to loop paints a kind of pure amygdala and hippocampus go a scientific technique. Now my little owner got a Chelsea chick and shema, little owner got a Chelsea. Chelsea machine in Macau to a calm to be to share owner with executive brain no corner. Some gentlemen owner the Shamaya Joe Barry. The Roa low Sanji really mindfulness loaded decision poem. At Macau, mindfulness reduces inflammation marker. Inflammation marker was Sabian in it. Pamulo Kanao yoga plays the cell of Pavida. Jamas is the cell of Pavida. Best cell go qua to have exercise load. To Abido. Abido. A trooping koi a doing a koi lifestyle. Best cell go to Abido Abido. Regular inflammation markers are that yoga plays it. Yoga plays the cell. A cell go qua to Abido Abides and woman. So in a say the Ishomian Wara negative thinking, area in a Babido Abides, any inflammation marker, yoga is inflammation marker to account number. That are called the Tamashia. Elum hope and near Rima a Kamiwara. She on Tane to the pin. Go pitch and a pit, Pimala Kama. Oh, my. Pomoa Yinuigo Kulu Genesis, dominate sound, I dominate very much the stress. Dominate very much the stress. A Saudo or Kulu Gene, let us in there make hello, not deny Jama Yama, so I deny very much the stress. A stress go from one below handle over. Any change dreamer, negative a dream when a positive dream. Celebration than the aqua palo, palo, talio pure. The girl of negative a drill. Negative a drill will be edited night a dream as Sao Mayamajin, look at this way. Sao Yala Catherine, I negative to a church. Jamazo. The Joadia, the Nego, it lingers on the whole day. And the Nego, I looked in. Mindfulness looked at Poco. Don't cool, and ya don't go to count and the cool. Kana would jama say the head. Kana would jama say the Eddie inflammation marker, they be active. Now, saying in essence, positive will be upset. Pinny a chini, Uma, deny Jama. Yaula may so promote a who lack and lying. And it delayed the hand over 5 minutes. 5 minutes, adding Yama, promote energy, Mulu and the father Matono. Mahoy energy and the Onoka, it has just 2% of our weight body. Kanagoye,
ခန္ဓာကိုယ်လေးချိန်နေရာခန္ဓာပဲရှိတဲ့အုံနောက်က energy ကိုတော့25ခန်းလုံးထိသုံးနေဆိုတော့ဒီအုံနောက်ကသွားပြီးတော့ဟိုတနင်္လာဒီလေးဖြစ်တဲ့ဟာဒါမှမဟုတ်ဆို3မိနစ်ရင်နွေးဒီလေးဖြစ်တဲ့ဟာနဲ့သွားပြီးတော့ဘုံကအကြီးအကျယ်ရန်ဖြစ်နေတယ်ဆိုရင်ရင်နွေးရောက်လာတဲ့အခါမှာကိုယ် energy အများကြီးကုန်သွားပြီဒီရင်နွေးကို enjoy လုပ်ဖို့အတွက်ဆိုတာနဲ့ခက်သွားတယ်ကဲဆိုရင်နောက်ပြီးတော့ our brain is more attuned to tasks ဒီ mindfulness လုပ်တဲ့လူတွေကသူတို့အနောက်ကလောက်ရမယ်အလုပ်အတွက်ပို့ပြီးတော့အဆင်သင့်ဖြစ်တယ်ဆိုလိုတာကနောက်ထပ် study တစ်ခုမှာလို့တွေ့တာဒီလိုစိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်ကစိတ်မတည်ငြိမ်တဲ့ပုဂ္ဂိုလ်ရဲ့ရာခိုင်နှုန်း30ပို့ပြီး performance ကောင်းတယ် efficiency ကောင်းတယ်သူခဏနာမတွေ့ရကိုယ် emotion ကိုကနားမလဲဘူးနောက်ဟိုတစ်ဖက်ကပြော emotion ကိုနားမလဲဘူးဆိုရင်အစည်းအဝေးထဲမှာကိုအမြင်နဲ့မတူတဲ့အတန်တခုကိုကြားရရင်စိတ်ကကြောက်စဖြစ်သွားတယ်ငါအကြံငါပြောတဲ့အတိုင်းမရမှာငါအကြံအတိုင်းမဖြစ်မှာဆိုတော့အဲ့ကြောက်စဖြစ်တယ်အဲ့ကြောက်စဖြစ်ရင်ဟိုဘက်လူပြောတဲ့အကြံဉာဏ်ရဲ့ဒီအကောင်းဆုံးအားနဲ့ချက်အားသာချက်ဟို MBA တမားတွေလို့ထိုးဆိုတာဟို opportunities and weaknesses အဲ့ဒါတွေကို analyze လုပ်ဖို့အတွက်သူကအားနေတာဒါကြောင့်တချို့နေရာမှာဆိုရင်မိနစ်20နဲ့ PMS ဝေးကတနာလောက်ကြာတနာနဲ့ PMS ဝေးက2နာလောက်အဲ့လိုဖြစ်သွားတယ်အစည်းအဝေးတွေအကြိုင်ဘာဖြစ်လို့လဲဆိုတော့ဒါ emotional hurt တွေအဲ့လိုဖြစ်နေတာပေါ့စိတ် emotion ပဲဆိုင်အဲ့တော့ဒါလေးကတော့တတိနဲ့ပတ်သက်တဲ့ဟာလေးပေါ့နော်ဒါကိုဘုံဘုံလို့လက်တွေ့လေးလုပ်ကြည့်မယ်ပထမဆုံးတော့3မိနစ်ပဲလုပ်ကြည့်3မိနစ်ပဲလုပ်ကြည့်နော်3မိနစ်ပဲလုပ်ကြည့်မယ်နောက်ပြီးတော့မှဟို5မိနစ်လောက်လုပ်ကြည့်3မိနစ်လုပ်ကြည့်လုပ်ပြီးတဲ့အခါမှာမေးချင်တာရှိမေးပါပြီးရင်ဖို့တော့5မိနစ်လောက်ဆက်လုပ်ဒီဟာကိုလုပ်နေတာဝင်လေထွက်လေရှူတဲ့အခါမှာဝင်လေကိုရှူတဲ့အခါမှာတေနေတော့အဲ့လိုရှူအဲ့လိုကြည်တွက်ပါ count your breathing 1 2 3တေနေတော့ slow and gentle breathing count your in breath 1 2 3 now ဝင်လေရှူချိုက်ဖြစ်ရင်ခဏလေးအသက်အောင်ထားလိုက်တေနေတော့အသက်အောင်ထားလိုက်ပြီးတော့ထွက်လေရှူတဲ့အခါမှာ3နေတဲ့ပြောင်းပြန် reverse ပြန်ပြီးတော့ရည်တွက်ပါအဲ့လိုလုပ်တဲ့အခါမှာဘာတွေတွေးနိုင်တော့ဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်မှာလေ stress တွေများနေတယ်ဆိုရင်ဘုံတို့ရဲ့ဒီနဖူးတို့ဘာလို့တင်းနေတာတွေ့ရမယ်ဒီက muscle တွေဒီကဘာဖြစ်လို့နောက်ပြီးတော့မေးစေတို့တင်းနေတာတွေ့ရမယ်တင်းနေဆိုရင်လျှော့ပေးပါစိတ်လျှော့ပေးပါအဲ့ဒါ stress chemical ခေါ်တယ်အဲ့ဒါအဘိဓမ္မာစကားနဲ့ပြောရင်တော့ stress ဆိုတဲ့ဒီကြောက်စိတ်ဆိုတဲ့ဒေါသမကျေနပ်တဲ့စိတ်ဆိုတဲ့ဒေါသစိတ်ညစ်တဲ့ဆိုတဲ့ဒေါသအဲ့ဒေါသကြောင့်ဖြစ်တဲ့စိတ်တစားရုပ်တွေလို့ခေါ်တယ်ထားပါတော့ဟိုအဘိဓမ္မာစကားပါဠိစကားတော့ထားတော့အဲ့ဒါတည်းဘုန်းတော်စီမှာအမြဲတမ်းရှိနေချားနေတဲ့အဲ့တော့အဲ့ဒီလိုဝင်နေထွက်လေကို3မိနစ်ကြည့်တဲ့အခါမှာဘာတွေးနိုင်တော့ဆိုကိုယ်စိတ်လွင့်တာကိုတွေးနေတယ်ခေါင်းကဒီရာခိုင်ဒီ50နီးပါးအလုပ်လုပ်တဲ့အချိန်မှာစိတ်ကလွင့်နေတယ်အဲ့တော့စိတ်လွင့်တာတွေးတဲ့အခါမှာကိုယ့်ရဲ့ reaction pattern ကပါရှိတော့ reaction pattern ဆိုတာ subconscious reaction ခါရင်ဘယ်လိုတုံ့ပြန်နေကြတော့သူကမကြိုက်တဲ့ပုံစံမျိုးသူနဲ့တွားပြီးတော့ရန်ဖြစ်မှာလားမလာနဲ့တွားအာယုခွင်းတိချေစစ်ဝေးအဲ့လိုလို့မဟုတ်နေပဲသူ့ကိုတွားပြီးတော့ဖုံးဖိထားမှာလားအဲ့တော့ fight and flight လို့ခေါ်တယ် Charles Darwin သုံးတဲ့စကား
Edilu Malone, Tuko, crown up your attitude and attention attitudes. When it really would attention, Nabido, stress a penny, so our theta attention. Nabido, Seka, Luini, Pajamba, Duini, a low level doing at our theta attention. Attention number attitude. Attitudes are a tinyambo. Use a gun attention to the tea. Attitudes are a 10%, the deep 10%. But Harap Pali, not Harap. The attitudes are say Luini, so I will like Canada. Okay, it's okay. It's okay. Say Luina. That teacher, say Luina. I don't do it so way. Go to not every young people's way. Dominic whoever do I need it. I did a duty cool. Do not have a young pianino, a giant. A giant. I sent Sanadica, San Yon Yoshin upon Coro. Momaro, Monsway. A duty cool mowing, a duiga, count him a sweater. Ludiao mowing, Eddie, Ludia image. Any Ludia behavior, I Ludia a Janga, who said them, Verona maid. My maid name, Paloto, my maid name, go a cortisol hormone go, but doing a go a mere home activity of loading. Do our home, do I do a and do I do South and a town, go on a tima, and look at him, and I did look at the Lacama. Or Tiny, Matina, so we don't make sure. Tilumship them also below a lot of Majan, Tuna Yampia Yam. I don't, or Tiny is a legal Lacanapa. I don't non judgmental awareness, correct. Mogos Arabia, a council Mulipane, the tea. Hello, be when it was a piano, little piano. Dear Yana, timing a little paper, mobile 3 minutes, timing a little paper. I can't deal it, yeah. Tell me, Benna, okay. Cut, color time for my the comfortable piano time. The piano time. Not chat how go suit her paper. Chat out suit her paper, let go let suit her paper. And when they shoot at Kama, they need though alloshoot. Allergy dweller. P. At that go out Harley, they need though so below. Yila at out Harley. P. 12 ပြန်ရှူထုတ်တဲ့ခါမှာ3နေတဲ့အဲ့ဒီအချိန်မှာစိတ်ကလွင့်သွားနေဆိုရင်ဘာလို့သွားတွေးတာတော့အလုပ်သွားတွေးဆိုရင်တွေးဒီအလုပ်ကြောင့်တွေးနေတယ်အလုပ်ကြောင့်တွေးနေတယ်အလုပ်ကြောင့်တွေးအဲ့လို3ချိန်4ချိန်တော့သူ့ကိုလက်ခံလိုက် accept လုပ်လိုက်ပြီးရင်ဝင်နေထွက်လက်စီပြန်လာတယ်စမ်း
3 မိနစ်နော်ဒါ3မိနစ်အတွင်းမှာကိုရလာတဲ့ဒီငြိမ်မှုလေးပဲအချိန်ကြီးများရင်အလုပ်ခွင့်မှာမထိုင်ဖြစ်မှာဆိုလို့မလုပ်ဖြစ်မှာဆိုဒါကနေ့လည်စာစားပြီးတဲ့အခါ3 မိနစ်လောက်အလုပ်ဝင်တဲ့အချိန်မှာ3 မိနစ်လောက်ညနေအိမ်ပြန်လာနေလေးမှာ3 မိနစ်လောက်အဲ့လိုလုပ်တဲ့ဆိုရင်အလုပ်မှာကိုရှိတဲ့ stress ကအိမ်ထိပါမသွားဒီကြားထဲမှာလည်းပဲဒီ stress တွေဖြစ်ရင် stress ကိုသိတယ်နောက်တစ်ခုပြောပေါ်က stress ဆိုတာ source of stress စိတ်ဖြစ်စီမှုဖြစ်စေတဲ့အကြောင်းတရားတူနဲ့တူမတူတချို့ကအလုတ်သွားခါနေမှာပစ္စည်းတွေပဲညပါထားတယ်ဆိုတာအဲ့ဒီနေရာသူကပစ္စည်းတွေလိုအပ်တဲ့ပစ္စည်းတွေအဲ့ဒီမှာထည့်တာယူတာအဲ့မှာသူက stress ဖြစ်တယ်တချို့ကြတော့ဟိုတဲ့နဲ့အဲ့ဒီနဲ့တွေ့တဲ့ခါမှာ stress ဖြစ်တယ်တချို့ကြတော့အလုတ်အသစ်ရောက်လာတဲ့ခါမှာ stress ဖြစ်တယ်တချို့ကြတော့ကိုစိတ်တိုင်းမကြတာကိုမျောလင့်တဲ့အတိုင်းမဖြစ်တဲ့ဟာ disappointment အဲ့ဒီ disappointment စိတ်ဖြစ်တဲ့ဟာကအဓိက stress တချို့ကြတော့နေမကောင်းတဲ့အခါခန္ဓာကိုယ်နေမကောင်းတဲ့အခါအဲ့ဒါကအဓိက stress တချို့ကြတော့တခြားလူတွေကိုဝေဖန်တဲ့အခါအဲ့ဒါအဓိက source of stress ဒီ source of stress ကတရားနဲ့တရားမတူဘူးအဲ့ဒီဟာကိုကြိုတင်ပြီးတော့သိထားရင်ဖုန်းတို့ကိုယ့်ရဲ့ stress ကိုကြိုတင်ပြီးတော့မှန်းထားနိုင်တယ်ကိုကြိုတင်ပြီးတော့မျောလင့်ထားနိုင်ရင်သူ့အတွက်ကိုကြိုတင်ပြီးတော့ပြင်ဆင်ထားနိုင်တယ်အခုအခြေခံလေးဘယ်သူပါမေးချင်တာရှိတယ်ဒီ3 မိနစ်ထိုင်တဲ့ဟာလေးမရှင်းတာရှိတယ်တခါရဝမင်းနဲ့မေးချင်တာရှိတယ်ဒီမှာအေးဟုတ်တယ်3 မိနစ်မပြည့်ဘူးဆိုတော့ဒါကိုထိုင်လို့ကောင်းတဲ့ချိန်မှဖြစ်တယ်စိတ်အရန်ကိုရှုပ်နေခြင်းဆို3 မိနစ်ကအရန်ကြာတယ်ဘုံဘတရားတွေဘောခေါ်ရ how long is 5 minutes ဆိုတော့5 မိနစ်ကဘယ်လောက်ကြာလဲဆိုတော့တူနဲ့တူမတူစိတ်ထဲမှာခံစားရတယ်မတူစိတ်ညစ်တဲ့လူကအဲ့5 မိနစ်ကအရန်ကြာတယ်စိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်အဲ့5 မိနစ်သူကမိနစ်တိုင်းကို enjoy ဖြစ်တဲ့ခါကျတော့သူ့အနေနဲ့ကမကြောက်ဘူးအဲ့လိုဖြစ်တယ်ဘာတွေမေးချင်တယ်ဟိုမှာကလေးဘာမေးချင်လောက်လို့ရလားနောက်ကပါဒီဘက်က那如果高中的完全对面都对下来的对面都，你家了，但是我哎对面都看他，我们了但是。အသက်ရှူမဝဘူးဆိုရင်အဲ့ဒီအောင်းတဲ့ဟာလေးကိုတူအောင်လုပ်လိုက်အခုကအသက်ရှူမဝဘူးဆိုတာလေဟို practice မရသေးတာပေါ့ဒီနီးနဲ့ရှူတဲ့ဟာကဘုံဘယ်ကနေယူလာဆို breath work ဆိုတဲ့ဟို scientist တွေအသက်ရှူတဲ့ရှူနေအာနာပါနာကိုယူပြီးတော့လုပ်တာဒီလိုလုပ်တဲ့လူတွေသူတို့ကဘယ်လောက်ထိလှုပ်ခိုင်းတော့ဆိုအသက်ရှူတဲ့အခါမှာကိုယ့်ရဲ့အဆုတ်ကိုတခါတည်းအောက်ဆီဂျင်နဲ့ပြည့်သွားအောင်ရှူခိုင်းတာအဲ့လိုတော့ရှူခိုင်းတယ်နယူးယောက်မှာရှိတဲ့ CEO တယောက်ကအများခေါင်းကိုက်တယ်ခေါင်းကိုက်တယ်ဆေးသွားစတဲ့ခါကျတော့ဘာမှမရှိဘူးပြောတယ်အဲ့ဒါနဲ့ဒီ relaxation လုပ်တာပေါ့ဒါ relaxation လုပ်တဲ့ခါကျတော့ခေါင်းကိုက်ပြောက်ခေါင်းကိုက်ပြောက် breath work ဆိုတဲ့သူရဲ့ website လေးတည်တံ့ရှိပါတယ်ဒါကျမ်းမာရေးအတွက်အသက်ရှူတယ်ဟုတ်တယ်တကယ်လို့အဲ့လိုဖြစ်တယ်ဆိုရင်အသက်ရှူတယ်မဝဘူးဆိုရင်အသက်အောင့်တဲ့ဟာလေးကိုခဏလေးထားလိုက်အသက်အောင့်တဲ့ဟာလေး
အဲ့လောက်ထိတင်းတဲ့သုံးထိမကြည့်ပဲနဲ့ခဏနည်းနည်းလေးပဲအသက်ကိုအောင်ထားအသက်ကိုအောင်ထားခြင်းအဖြစ်ဘုန်းတို့အသက်ရှူတဲ့အခါမှာလမ်းအထိအောက်ဆီဂျင်ရောက်တယ်ဆိုတာဟုတ်ခေါ်အဲ့တော့ ensure လုပ်တာမဟုတ်ရင်တချို့လူတွေအသက်ရှူတာ shallow ဖြစ်တယ်တင်းနေပေါ့တင်းတဲ့အခါမှာအောက်ဆီဂျင်ကအဆုတ်ကိုဟိုနဲ့လိုးတော့မရဘူးအဆုတ်ကိုလိုးတော့မရဘူးဆိုရင်အုံနောက်ကိုလိုးတော့မရတော့အဲ့ဒီလူတွေက stress ကိုပို့ပြီးတော့ဟိုခံရတယ်ဒီ exercise ကကြီးဘုံဘုံတို့ဘာဖြစ်လို့ဟိုနဲ့ဆေးုံသွားတဲ့အခါမှာအဲ့ဆက်ပေါ်ပြေးခိုင်းတော့ဒီ treadmill ကိုပြေးခိုင်းတော့ဆိုသူကအသက်ရှူတဲ့အခါမှာမြန်ရှူအောင်လို့များရှူအောင်လို့တောင်တက်တဲ့ခါတော့အဲ့လိုရှူတဲ့ခါကျမှ heart ကလှုပ်တာလေဒီတိုင်းကိုယ့်အကူညံ့တာရှူတယ်ဆိုရင်အဲ့ဒါတွေကမလုပ်ကျမ်းမိုက်မကောင်းဘူးNow fear ဒီအကြောက်တရားတခုဘုံပြီးခဲ့တဲ့ညဟိုအကြောက်တရားတွေကြီးဟောတယ်တရားဟောအကြောက်တရားကဘာလို့စေတော့လူတွေဘာလို့ဆို comfort zone မှာပဲနေစီအသက်ရှူတာလည်းပဲ comfort zone မှာပဲနေစီကြောက်တဲ့ခါကျတော့ risk မယူရဘူးစီးပွားရေးဆိုင်ရာပဲဖြစ်ဒီနိုင်ငံအတွက်ဖြစ်အဲ့လိုတွေးတဲ့အခါမှာ risk ပဲပို့ပြီးတော့တွေးပြီးတော့ဒီမစွန့်စားရဘူးနောက်တစ်ခုက stress အရင်များလို့ကြောက်စိတ်များတဲ့လူကသူတို့ရဲ့အတွေ့အကြုံ creative မဖြစ်ဘူးဘုံကလေးတယောက်မေးတယ်အပြေမှန်လေးအရင်မခက်ပါဘူးဒါပညာတတ်သူတစ်ခုဒီဟာသင်ပေးနေတယ်ရှင်မြတ်တကယ်လို့တပည့်တော်က demands နှစ်ခုပြိုင်လာတယ်ဆိုရင်လောရမယ့်အလုပ်တစ်ခုပြိုင်လာဆိုပြီးတော့လုပ်ပါတစ်ခုကတော့သူကတီလာဆောင်ခြင်းတယ်ဒရိတ်ဆန်ကိုမတတ်ချင်နောက်တစ်ခုကတော့သူကကျောင်းထဲမှာရှိတဲ့သစ်ပင်တွေကိုရေလောင်းဖို့အတွက်တာဝန်ရှိတယ်အဲ့ဒါသူတာဝန်အဲ့တောင်ကိုလောင်းတဲ့နေရာမှာ तू ကသွားလောင်းမယ်ဆိုရင်အဲ့ထိုင်းမှာ PSA ရှိနေတော့ PSA တည်သွားမှာဘယ်တခုယူရမှာမေးတဲ့မေးခွန်းကိုက तू ကတခြား option မရှိဘူးဆိုပြီးတော့မေးတဲ့မေးခွန်းဒီတစ်ပင်ကိုလည်းတနာပါတစ်ပင်ရေမတောက်ရရင် तू တည်မယ်အဲ့ဒါတနာတပင်ရေတောက်ရအောင်ရေလောင်းလိုက်တဲ့ခါမှာသူတို့လည်းတနာသူတို့ဟို BSC လေးတည်သွားသူတို့လည်းတနာပါတနာတဲ့စိတ်အရင်ဖြစ်အောင်ကရုဏာဖြစ် compassion ဆိုတာခရိုင်ချိုင်းတစ်ခုပြမယ် compassion ဖြစ်အောင်လို့အဲ့လိုဖြစ်တယ်ဆိုရင် creative ဖြစ်တဲ့အတွေ့ပေါ်လာတယ်ဒီပြီးတော့နားမလဲသေးဘူးဟောပြောတာ creative အတွေ့ဆိုတာကအဲ့နားမှာဘုံတို့လက်ညှိုးလောက်ရှိတဲ့တွင်းနဲ့တွင်းတူးလိုက်ပါလားအဲ့ဒီတစ်ပင်အမြင့်နာမှာဒီလိုတစ်ပင်အမြင့်နာလက်ညှိုးလောက်လက်ညှိုးလောက်ရှိတဲ့တွင်းနဲ့ဟိုနဲ့ဒုတ်လေးနဲ့ထိုးလိုက်အဲ့ဒီထဲမှာရေထည့်ရင်အဲ့ဒီထဲမှာပြောစင်မရှိရေကလည်းပဲအမြင့်စီကိုရောက်တယ်ဟို creative ဖြစ်တယ်ဟိုပြောပါတယ်တစ်ပင်အတွက်လည်းတွေးတယ်ဘယ်စိတ်အတွက်လည်းတွေးတယ်အခု तू တွေးတာက तू ဘာတွေးတာဆိုတော့ငါတာဝငါရဲ့တီလာ तू အဲ့လိုတွေးတာငါတီလာမကျိုးအောင်နောက်ငါတာဝလည်းမဖြစ်အောင် तू ငါနဲ့တွေးတာ self center ဖြစ်တယ်ခေါ်တာပါအင်္ဂလိပ်တော့ self center တွေးတာအဲ့လိုမတွေးပဲနဲ့တခြားလူအတွက်ဆိုဒီနေရာပါရှိတာနော်တစ်ပင်နဲ့ပရစိတ်နဲ့အဲ့ဒါရှိဒီတိုင်းဆိုရင်အခုနည်းနည်းလေးခက်ကြကြလေးထိုင်ပြီ9မိနစ်လောက်ထိုင်9မိနစ်ထိုင်ပြီးရင်ဘုံမောကရုဏာတင်ပေးခြင်း9မိနစ်လောက်ထိုင်အခုတင်တဲ့အခါအခုထိုင်တဲ့အခါမှာ stress ဖြစ်တဲ့ဟာတွေကိုသွားပြီးတော့တွေးစီခြင်းပထမဆုံးဝင်နေထွက်လေကြည့်
ဝင်နေထွက်လေ10မိနစ်2မိနစ်လောက်ကြည့်ပြီးနောက်ကိုယ့်ရဲ့အလုပ်ကိုယ့်ရဲ့လုပ်ငန်း stress ဖြစ်စေတဲ့လုပ်ငန်းအိမ်မှာလားလုပ်ငန်းမှာလား decision တော့မဲ့ဟာတွေလားအစည်းအဝေးတွေမှာလားဒါမှမဟုတ်ခီးသွားတဲ့ဟာတွေလားအဲ့ဒါကိုတွေးကြည့်တဲ့အခါမှာဘာ reaction တွေဖြစ်တယ်ကိုယ့်ရဲ့ရှိနေကြအကျင့်တွေးရဲ့အကျင့်စိတ်ရဲ့အကျင့်ကိုမြင်နိုင်တယ်အဲ့လိုမြင်နေစဉ်သူ့ကိုလက်ခံနိုင်အကောင့်ဆိုတော့မပြောငါဒီလိုမတွေးသေးဘူးငါဒီလိုမဖြစ်ဆိုရင်အဲ့ဒီမှာငါအများကြီးတော့မထင်နဲ့ငါအများကြီးတော့မထင် personalize မလုပ်နဲ့လို့ပြောအင်္ဂလိပ်လိုပြောတာတော့ don't take it personally သူတို့ပြောတာရှင်းပါတယ်အဲ့လိုပြောတာဝင်နေထွက်လေရင်ကြီးလိုက်မယ်ပြီးရင်ကိုယ်စိတ်တိုင်းကြမဖြစ်တဲ့အခါစိတ်တိုင်းကြမဖြစ်တဲ့အခါမှာကို reaction အဲ့ဒီအကြောင်းတွေပြန်တွေးပြီးတော့အဲ့ဒီအချိန်မှာဘာ emotion တွေဖြစ်တော့အဲ့ emotion တွေကိုပဲလိုက်ပြီးတော့သိတဲ့ exercise လေးလုပ်ပေးပါအဲ့ဒီအချိန်မှာဘာ emotion တွေဖြစ်တယ်အဲ့ချိန်ဘာ emotion တွေဖြစ်တယ်ကြပါရှင်နှစ်ခုသုံးလေးခုလို့တည်ပြီးဆိုဝင်နေထွက်စီပြန်လာပါကဲစမယ်
video တခုကြည့်မယ်နော်အခုနောက်ထပ်ကြည့်မယ့် video တခုကဟောလေးပြောပါတယ်compassion အရေးကြီးပုံကြောင့် compassion ဆိုတာကပြဿနာကိုစိတ်ဝင်စားတယ်ပြဿနာစိတ်ဝင်စားပြီးတော့တနာတဲ့စိတ်နဲ့ပြဿနာကိုဖြေရှင်းပေးခြင်းတယ်ဥပမာတကယ်လို့မိုင်းတို့ဒီမော်တော်အလုပ်လုပ်တယ်ဆိုရင်ဟောပြဿနာတစ်ခုကိုဦးတည်ပြီးတော့တွေ့ရဥပမာမြန်မာနိုင်ငံရဲ့စီးပွားရေးကမကောင်းဘူးစီးပွားရေးမကောင်းတဲ့ခါကျတော့ဆေးရုံတွေအစင်းနဲ့မမီဘူးဆေးတွေပြည်စုံမရှိဘူးဆရာဝန်တွေလုံလောက်တဲ့ training တွေမရဘူးအဲ့ဒီဟာကိုတွေးပြီးတော့လုပ်ငန်းရှင်တွေများမှလုပ်ငန်းရှင်တွေအားလုံးလည်းပဲအောင်မြင်မှဒီကအခွန်နဲ့အစိုးရကဒီဆေးရုံတွေလုပ်နိုင်မှာစိတ်ကိုအဲ့ဒီတွေးထားရင်ဒါလောကထစရိယခေါ်တယ်ဗုဒ္ဓရဲ့ဒီနေ့မှာအများတွေတွေးလောက်တာတော့ကိုလုပ်ငန်းကိုလုပ်နေတာလောကကိုလုပ်ငန်းလုပ်နေတာဒါပေမဲ့ကိုဒီရွေချက်ကအဲ့ဒီတဲ့အများအကြီးထားဖို့အတွက်ဟောအခွင့်အလမ်းရှိတဲ့အခါကျအဲ့လိုအဲ့ထက်ပို့ပြီးတော့အကြီးထားလိုက်တယ်အတန်းကြောင်းတွေဆိုရင်လည်းပဲတို့အတန်းကြောင်းတွေဟောဖြစ်နေလို့ resources တွေနည်းနေလို့အဲကြောင့်ဆရာမတွေလည်း training ကောင်းမလုပ်နိုင်ဘူးလိုအပ်တဲ့ teaching material တွေလည်းကောင်းမပြည့်စုံဘူးနောက်ဆရာမအရေးအတွက်လည်းပဲလုံလောက်တော့မဖြစ်စီပေးနိုင်ဘူးဒါကြောင့်မလို့ဘုန်းတို့တရားကလေးတွေနိုင်ကြကြောင်းတော့တရားရတွေနောက်ပြီးတော့လူနာတွေနိုင်ကြမှာတော့ပြီးတော့ဆေးရုံနော်တော့ပြရတယ်အဲ့ဒါတွေကနိုင်ငံရဲ့ resources ကို training ဖြစ်စေတယ် training ဖြစ်စေအဲ့လိုတွေးပြီးတော့နောက်တစ်ချိန်ကျရင်အဲ့ဒီအဖြစ်တွေရုံနေတော့တို့နိုင်ငံမှာအစားအစာရစိတ်မိအောင်ဘာလို့တော့ဆိုတော့လုပ်ငန်းရှင်တွေများလို့တယ်အဲ့လုပ်ငန်းရှင်တွေလည်းပဲအောင်မြင်ဖို့လိုအပ်တယ်အဲ့လိုတွေးပြီးတော့ကိုယ်လည်းအဲ့တိုင်းတွေးတယ်ဆိုရင်ကိုယ် motivation ကအများရဲ့ပြဿနာအများဒုက္ခဝိုင်းဝန်းဖြစ်ရှင်းပေးတဲ့ပြဿနာဖြစ်တယ်အများတော့မဖတ်တော့ compassion focused therapy ဆိုတာကရုဏာအခြေခံတဲ့ therapy မျိုးalso တဲ့ကထုတ်တဲ့ handbook တခု compassion science ဆိုတာသူတို့လေးလာဒါမျိုးဒီလိုဖြစ်ရင်ဒီလို compare ဒီလိုစိတ်ထားနိုင်တယ်လို့ဒီလိုဒီနေ့ကို2မိနစ်3မိနစ်အဲ့လိုချိန်ပေးပြီးတော့တွေးတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့လုပ်ငန်းကိုအများရဲ့ကောင်းကျိုးနဲ့ဆက်ပြီးတော့တွေးတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်တွေကသူတို့အနောက်က hippocampus ကအလိုလိုတခါကြတော့ stress ဖြစ်တဲ့နေရာနဲ့ခြားထဲမှာ buffer zone တွေတခုရှိတယ်ဒါတော့ FMRI နဲ့သူတို့အလောက်ထိပြောနေတယ်သူတို့ပြောတာဘုံဘုံနဲ့သူတို့ပြောတာကိုယူပြီးတော့ပြောတာပါဗုဒ္ဓမြတ်စွာဘုရားပြောတာတော့ဆိုရင်လည်းစိတ်တောကဒေါသထဲမှာပါတယ်အဲ့အုပ်စုထဲမှာပါအဲ့အုပ်စုဖြစ်နေတဲ့အချိန်မှာကရုဏာမဖြစ်နိုင်ဘူးမေတ္တာလည်းမလို့ကိုယ့်ကိုမေတ္တာမထားဘူးတခြားလူတွေမေတ္တာမထားဘူးဘာလို့ stress ကို manage မလုပ်နိုင်ကရုဏာဖြစ်တဲ့အချိန်ကျတော့ကရုဏာကကုသိုလ်စိတ်ဆိုတော့အဲ့ဒီတောကဆိုတဲ့အကုသိုလ်ကအဲ့ချိန်မှမဖြစ်ဘူးဒါတော့နှစ်ပေါင်း2600ရှိတယ်ဟာဒါတော့နည်းနည်းပဲရှိတယ်ဒီစာအုပ်က2017ကမှထုတ်ထားတယ်သူ research တွေလုပ်နေတော့ compassion ကကိုကြမ်းမိုက်တဲ့ကောင်းတယ်တခြားလူတွေကောင်းတယ်အခုကြည့်မှဟာတော့ဆရာဝန်ကြီးပါ ICU ထဲမှာနှစ်ပေါင်း20ဆေးကုတာတဲ့ဘာမောက်ခိုင်တရားပါသူများတို့ဆေးကုရင်းနဲ့သူ့မှာ burn out ဖြစ်တယ်ခြေကုန်လက်ပန်းကြတာပေါ့
ပင်မလွယ်တယ်ခန္ဓာကိုပင်မလွယ်တယ်စိတ်ပင်မလွယ်တယ်ပြီးရင်စိတ်တူလွယ်တယ်စိတ်တူလို့တဲ့ခါမှာသူနဲ့အလွတ်လွတ်တဲ့လူတွေနဲ့သူကတိတ်မဆက်ဆက်ချင်သူတို့လည်းပဲသူတို့ရဲ့ဒီချွင်းချက်တွေပို့ပြီးတော့မြင်တယ်သူတို့ကောင်းတဲ့ဟာတွေသူတို့ contribution တွေတိတ်မမြင်တော့အဆိုးမြင်သွားတာဝင်လာဒါတွေ stress ရဲ့ဆိုးကျိုးတွေစိတ်ကောင်းရှိတဲ့လူဒီလောက်တွေစိတ်ကောင်းရှိတဲ့လူတွေဒီလောက်ထိစူးစမ်းလူတွေဒီလိုဖြစ်နေတယ်ဆိုတော့ဘယ်ကနေလာတော့အမိုက်ခါစားပြတ်တတ်မိလောင်ဆိုတဲ့အတိုင်းသူက stress တွေလေးကိုignore လုပ်လို့လေးလူရှူထားတော့stress ကိုင်တွယ်တဲ့နေရာမှာနံပါတ်1ကအခုပြောတဲ့အတိုင်းသတိပဋ္ဌာန်အခြေခံတယ် mindfulness အခုကြတော့ compassion သူပြောတာတော့ဆရာဝန်တွေကိုယ်တိုင်အဲ့ပြဿနာတွေ့ရတယ်အမေရိကန်နိုင်ငံကကမ္ဘာကြီးရဲ့ resources အရင်မြင့်25ခန်းတော့သူကအသုံးပြုတယ်လူဦးရေတန်300ကျန်တဲ့လူရေ9000နဲ့တန်ပေါင်း9100ခန်းကျန်တဲ့85ခန်းကိုမျှသုံးရတယ်သူအဲ့လောက်သုံးတာတော့မှဘာဖြစ်လို့အလုပ်လုပ်တဲ့ working population ရဲ့20ခန်းတုန်းက antidepressant စစ်တဲ့ကြယောဂကောက်ွယ်ကုသတဲ့ဆေးတောက်နေရတာဆေးတောက်တာနဲ့မကောက်ဘူးတချို့ကဆေးမတောက်ပဲနဲ့စိတ်တက်ကြလို့လုပ်ငန်းခွင်မှာစိတ်ညစ်လို့စိတ်တက်ကြလို့အရက်တောက်တဲ့ဟာဘာထဲထွက်နေတဝက်လောက်ရှိတယ်ဒါသူပြောမယ်ဟာလေပါအဲ့ဒါကိုတက်ကသူအသီးသီးကသူတွေနာလို့ထား compassion ပတ်တဲ့ abstract တောင်းသူဖတ်တယ်စာတန်း200ဖတ်တယ်ဖတ်ပြီးမှ does compassion matter ကရုဏာလိုအပ်လို့လားအရေးကြီးလို့လားအဲ့မိကုံသူမေးတယ်နောက်ဆုံးမှသူပြန်ဖြေတာဘသူအတွက်ကောင်းတော့ဆိုသူလုပ်ငန်းနေနေဆိုရင်တော့လူနာအတွက်ကောင်းတယ်တဲ့ဆရာဝန်အတွက်ကောင်းတယ်တဲ့နောက်ပြီးတော့ကုသတဲ့ဆေးအတွက်လည်းကောင်းတယ်ဆေးကုသမှုနဲ့အမေရိကန်နိုင်ငံကပိုက်ဆိုင်အများကြီးကုန်တာ insurance မရှိတဲ့လူတန်းပေါင်း40ကျော်ဆိုတော့ဒါအိုဘားမားနဲ့ Trump နဲ့ဟိုညင်းခုန်တဲ့အရာတစ်ခုထဲမှာပါတော့ Obama health care အဲ့ဒီတန်း40ကျော် insurance ရှိအောင်လုပ်ပေးတဲ့စနစ်အဲ့တော့ Trump ကမကောင်းဘူးဆိုပြီးပြန်ဖြစ်တယ်အဲ့ဒါအဓိကideology မှာစကားများအဲ့တော့အကုန်ကြလည်းများတယ်တစ်ဖက်ကဆရာဝန်တွေဟာstress တွေများပြီးတော့လူနာတွေကိုနာမည်လည်းမသိဘူးလူနာတွေကိုစစ်တဲ့ခါမှာလူနာတွေမျက်နှာလည်းမကြည့်ဘူးကွန်ပျူတာထဲမှာပဲကြည့်တာများဆိုတော့အဲ့လူနာပြောတဲ့အတိုင်းအဲ့ဆရာဝန်ပြောတဲ့အတိုင်းလူနာသိမလို့ချင်နောက်ပြီးတော့ကရုဏာမရှိတဲ့လူကလူနာတယောက်ကိုကုသတဲ့နေရာမှာ meticulous မဖြစ်ဘူးအမှားတွေလုပ်တတ်တယ် medical error တွေပိုများတယ်အဲ့ဒါနားထောင်ကြည့်အောင်ဆွီဒင်မှာကားတက်တဲ့ဟာနဲ့သူစပြီးတော့ပြောတယ်In my job, I meet people on the worst day of their life. I'm an intensivist, a physician who specializes in intensive care medicine. If you become my patient, it's because you need life-sustaining therapies in the ICU. Lately, I've been rethinking how I care for people. Let me tell you why. On February 27, 2007, on a snowy stretch of highway outside of Uppsala, Sweden, 2 buses collided head-on. This is what was left of one of the buses. 6 people died, but miraculously, 56 people were saved. 5 years later, researchers asked the question, what do survivors remember? They interviewed every survivor, and using a rigorous qualitative research methodology,
they found two common themes in the data. The first was expected, the physical pain that they felt at the moment of impact. But the other theme, a lack of compassion from the caregivers and all the hospitals. That's what they remembered 5 years later. These data have begun to open my eyes to a stark reality. In healthcare, we are in the midst of a compassion crisis. Scientists define compassion as an emotional response to another's pain or suffering involving an authentic desire to help. It's different from sympathy or empathy, which are the feeling and understanding components, in that compassion also involves taking action. So here are the data. Research from Harvard University found that nearly 50% of Americans believe that our healthcare system and our providers are not compassionate. 2/3 of patients have had a meaningful healthcare experience with a lack of compassion. Rigorous research show that 70% of opportunities for compassion are missed by physicians, and compassion comprises less than 1% of all communications by physicians to patients. These data are compounded by an epidemic of burnout in healthcare providers. Burnout is characterized by depersonalization, which is an inability to make a personal connection. And in the era of electronic medical records, rigorous research shows that healthcare providers spend more time looking into computer screens than looking patients in the eyes. Based on all of these data, I conclude we have a compassion crisis indeed. But here's the big question. Does it matter? Does compassion really matter? Now you may say, of course compassion matters. We have a moral imperative. It's part of the art of medicine. And of course I agree. But is compassion just in the art of medicine? Or are there also evidence-based effects belonging in the science of medicine? And what is the evidence? In addition to being an intensivist, I'm also a physician scientist. In other words, I'm a research nerd. I like data, and my hypothesis was that compassion matters for patients, for patient care, and for those who care for patients. So I went to the biomedical literature, and I used a methodology called systematic review. So over 2 years through the National Library of Medicine, I reviewed more than 1,000 scientific abstracts, more than 200 research studies in total. And today I share with you what I found. The effects of compassion on patients, on patient care, and specifically the cost of care, and on those who care for patients, our healthcare providers. There are more than 20 distinct mechanisms of action by which compassion can have beneficial effects on patients. Let's go to the data. Let's start with the practical. If you have compassion for patients, you may be more likely to be meticulous about their care, or have higher quality standards, and lower likelihood of making a major medical error. But there are also physiological effects. Compassion can buffer stress-mediated disease. Compassion can also modulate a patient's experience of pain. There are neuroendocrine effects. So in patients with diabetes, research shows that high physician compassion is associated with an 80% higher odds of optimal blood sugar control and 40% lower odds of acute metabolic complications. There are also immune system effects. So in a University of Wisconsin study in patients with a common cold, high physician compassion, as rated by patients, was associated with enhanced immune response, shorter duration of symptoms, and lower severity of symptoms. And importantly, compassion can impact patient self-care. If you care deeply about patients, and they know that, they may be more likely to take their medicine. In a Johns Hopkins study of 1,700 patients with HIV, researchers asked patients, does your physician know you as a person? Knowing the patient as a person was associated with 33% higher odds of adherence to therapy and 20% higher odds of having no detectable virus in the blood. Compassion has also been associated with lower healthcare costs, which are a major factor in the health of our economy. In primary care, for example,
research from the University of Rochester and UC Davis have shown that compassionate, patient-centered care is associated with lower discretionary resource utilization. So fewer diagnostic tests, fewer referrals to specialists, fewer unnecessary hospitalizations, and lower total healthcare charges. So here's the bottom line. If healthcare providers actually spend more time talking to patients, maybe we don't need so many tests and referrals. But what about time? We've all heard the expression, time is money, but time is also a vital factor in the efficiency and the economics of healthcare. So here's a staggering number, 56. Research from Harvard University shows that 56% of physicians believe they do not have time for compassion. This is in the context of a classic study from Princeton University on helping behaviors, which found that it wasn't the intrinsic belief of the importance of helping by the potential helper, it was whether or not the potential helper believed they had enough time to help. So how long does it actually take for a meaningful expression of compassion? To address this, researchers from Johns Hopkins University did a randomized controlled trial in patients with cancer who were having a consultation with the oncologist. And in this randomized trial, the primary outcome measure was anxiety. And if you have cancer, it's a pretty important outcome measure. So they found that patients randomized to a compassion intervention from the oncologist had less anxiety than usual care. So what was the compassion intervention? I could describe it for you, but instead I'm just going to read it to you. From the oncologist at the beginning of the consultation. I know this is a tough experience to go through, and I want you to know that I am here with you. Some of the things that I say to you today may be difficult to understand, so I want you to feel comfortable in stopping me. If something I say is confusing or doesn't make sense, we are here together, and we will go through this together. And at the end of the consultation, the oncologist said, I know this is a tough time for you, and I want to emphasize again that we are in this together. I will be with you each step along the way. So how long did that take? They timed it, 40 seconds. So this randomized trial shows that all you need is 40 seconds of compassion to make a meaningful difference. Importantly, 40 seconds of compassion can be a powerful therapy for the giver too. And this is important because these data are not just applicable to healthcare workers, but to everyone here today. Science shows that compassion for others can have a direct, positive effect on your own well-being. Neuroscience studies show that compassion for others can trigger reward pathways in the brain and positive emotion that can buffer or even counteract the activation of stress pathways and negative emotion. So, in effect, compassion for others can make you forget your own worries, at least temporarily. So now this is where the science meets the personal. A couple of years ago, after nearly 20 years of working in the ICU and meeting people on the worst day of their life, I came to a stark realization. I had almost every symptom of burnout. And let me assure you, that's not a good place to be. It can be a dark place. Currently, the recommended prescription for burnout is what I call escapism. Get away, detach, pull back, go on some nature hikes or whatever. But I was not buying it because I believed that the antidote to burnout had to be at the point of care. In personal connection, human connection, not in escape. So what was I supposed to do?
Well, I did the only thing I knew how to do. I took the research nerd approach. And armed with the data that 40 seconds of compassion can be a powerful therapy for the giver too, I decided to do an experiment on myself. I was the only research subject in this experiment. I was the N of 1. So I tested the hypothesis that my 40 seconds of compassion would transform my experience. I connected more, not less. Cared more, not less. Leaned in rather than pulling back. And that was when the fog of burnout began to lift. My 40 seconds of compassion changed everything for me. Now you might be thinking, I'm speaking on the power of compassion, I must be the most compassionate doctor. But the truth, if I'm being honest, is that I'm still a work in progress. I'm working hard at compassion every day, but I see it now. And thankfully, science shows that change can happen. I used to think that people were either wired for compassion or they were not. But the preponderance of evidence in the scientific literature, both in healthcare workers and the general population, shows quite clearly that compassionate behaviors can, in fact, be learned. And that is good news indeed. So now it's time to answer the big question that I posed to you at the beginning. Does compassion matter? My systematic review of the literature now complete. 1,000 scientific abstracts, 200 research manuscripts, and one life-changing N of 1 experiment behind me. I now conclude with confidence. Compassion matters. For patients, for patient care, and for those who care for patients. Compassionate care belongs in the domain of evidence-based medicine. I no longer believe in this paradigm behind me, this historical paradigm. I now believe in this one. Because I found that there is science in the art of medicine. And the science is strong. I like to call this field compassionomics. It's the convergence of the science and the art of medicine. I will close just by acknowledging that you don't have to be a healthcare worker to feel burned out. And if you do, I suggest that you test the compassion hypothesis for yourself. Do your N of 1 experiment. Look and see those around you in need of compassion and give them your 40 seconds of compassion. See how it transforms your experience. And don't do it because I say so. Do it because science says so. 40 seconds of compassion can change everything for a patient. It changed everything for me. It can change everything for you too. And that is the power of 40 seconds. Thank you. คือပြောသွားတဲ့အချိန်မှာcompassion ဖြစ်တဲ့ပုဂ္ဂိုလ် immunity ကိုကောင်းတယ်။ medical science ကရှုထောင့်နဲ့ပြောတယ်။ Now blood pressure လည်းပဲcontrol လုပ်နိုင်တယ်။နောက်တစ်ခုက compassion ရှိတဲ့ပုဂ္ဂိုလ် compassion ဖြစ်တဲ့ပုဂ္ဂိုလ်ကတော်နဲ့ stress မဖြစ်ဘူးလေ။အလုပ်ကိုရှော့ဖို့လည်းမလိုအလုပ်ကိုရှော့ဖို့လည်းမလိုသူက with compassion he is more connected he cares more တချို့ဆရာဝန်တွေပြောတာတော့ stress ဖြစ်တယ်ဆိုရင်stress ဖြစ်တယ်ဆိုရင်အလုပ်နာပါအလုပ်နဲ့disconnect လုပ်ပါအလုပ်ကိုဖြတ်ထားပါလို့ပြောတယ်
အဲ့တော့သူကလက်မခံအလောက်ထဲမှာပဲအဖြစ်ရှိရမယ်ဗုဒ္ဓနဲ့ပါတူတော့ဆိုတော့ပြဿနာရှိတဲ့နေရာမှာအဖြစ်ရှိတယ်ပြဿနာကိုဒုက္ခသစ္စာခေါ်တယ်အဖြစ်ကိုမဂ္ဂသစ္စာခေါ်တယ်ပြဿနာပြေလည်သွားတော့နိရောဓသစ္စာခေါ်တယ်အကုန်လုံးဒီခန္ဓာထဲမှာမရှိဘူးတလန်လောက်ရှိတဲ့ဒီခန္ဓာထဲမှာအကုန်ရှိတယ်နောက်ပြီးတော့ဒီကရုဏာဆိုတာဒါမွေးလာကြတဲ့ပါလာတဲ့ခါလို့သူအရင်တော့ထင်ခဲ့တာလေရှိတယ်လို့ရှိတယ်မရှိလို့ကြတော့မရှိဘူးသူအဲ့လိုထင်တာမဟုတ်ဘူး it can be learned training လို့ရတယ်ဒါမကင်ရှိပါဟိုပြောတာမကင်ရှိပါကိုမြတ်စွာဘုရားအသုံးပြုတဲ့ term တခုကတိတ်ခါမြန်မာလိုနားလေတာတော့ dignity လို့ဘာလို့နားလေတယ်အမှန်တိတ်ခါဆိုတဲ့စကားလုံး training လို့ပြောတာပညာတိတ်ခါဆို training of wisdom တမာရီတိတ်ခါဆို training of concentration သီလတိတ်ခါဆို training of ethical conduct ကလုံး training train လို့ရတယ်အခု neuroscience ကလည်းပဲအရင်တော့honor တခုတန်ရသွားပြီဆိုရင်ခုလို့မရဘူးလို့ထင်တယ်အခုကျတော့ ဒီ positive thinking ရှိတယ်ဆိုတော့honor ကသူ့ပြန်လို့ say good the brain that heal itself အဲ့ဒါပဲအဲ့ဒီ theory က neuroplasticity ဆိုပြီးတော့ခေါ်တယ်အခုကရုဏာတရားထိုင်နေတာလည်းသိပေးမယ်ကရုဏာတရားထိုင်တဲ့ပြဿနာဟိုတွေးပြီးတော့ကိုယ့်ရဲ့စိတ်ထဲမှာတဏှာရဲ့စိတ်လေးမွေးပြီးပါတဏှာရဲ့စိတ်လေးမွေးပြီးဥပမာကိုယ့်ရဲ့ကိုယ်စိတ်တူသွားတဲ့ဟာကိုယ်စိတ်ညစ်တဲ့အဲ့ဒါကိုပြန်တွေးပြီးတော့ကိုယ့်ကိုယ်တဏှာပါ compassion ဖြစ်ပါ compassion ဖြစ်တယ်ဆိုရင်သူက healing ဖြစ်တယ်အဲ့စိတ်ကိုပြန်ကုစားတယ်မဟုတ်ရင်အဲ့ဟာက trauma တခုလို့ဖြစ်တယ်စိတ်ညစ်တိုင်းအဲ့ဒါကိုပြန်သတိရတဲ့စိတ်ပုံညစ်တဲ့ကသူပြန်သတိရလွတ်ဖြစ်နေတာပေါ့လေပတ်နေအဲ့ဒါသူ့ပဲနေရာမှာ cut off point ကပဲမှာတော့မဟုတ်ဆရာတော်ပြောရနေနေဆိုရင်တော့အထွက်လန်းကပဲမှာတော့ way out ကပဲမှာ outlet ကပဲမှာအဲ့ပြဿနာကိုပဲသွားပြီးတော့ focus လုပ်ပါတယ်ပြီးရင်စိတ်ကို compassion ဘက်ကိုပို့ပါ orientate our mind towards compassion now ကိုယ်နဲ့နီးတဲ့လူတွေသူပြောတာကိုယ်နဲ့နီးတဲ့လူတွေသူတို့ compassion ဖြစ်စေသူတို့ပြဿနာကိုတွေးပြီးတော့သူတို့တဏှာနဲ့စိတ်လေးတွေပွားပေးပါခေါင်းကပြောသလိုတိုင်းပြည်အကြောင်းနဲ့စဉ်းစားမှတိုင်းပြည်မှာဘာတွေလိုအပ်နေတော့တိုင်းပြည်ပြဿနာအဲ့လိုမဟုတ်ဘူးဆိုရင်ကိုတိုင်းပြည်ရဲ့အားနည်းချက်ကိုတွေးပြီးတော့ဟို gossip ပဲပြောနေတခါကိုတိုင်းပြည်ရဲ့ပြဿနာပြောလို့ကိုရီအောင်ရီလိုက်တယ်ဥပမာတရားဆေးရုံနဲ့စင်ကာပူဆေးရုံအကြောင်းနှိုင်းရှင်းတဲ့အခါမှာတရားဆေးရုံခြေတယ်ရီးတယ်ဆိုတော့ရီးတာဒါပြဿနာဖြေရှင်းဖို့မှာမဟုတ်ဘူးပြဿနာဖြေရှင်းခြင်းနဲ့စိတ်ဟိုဟာတိုက်တာလေဟာတာအဲ့လိုဖြစ်တယ်ဆိုရင် we become part of the problem ပြဿနာစိတ်ပိုင်းကိုပါပါတယ်အဲ့တော့ပြဿနာစိတ်ပိုင်းနဲ့ကိုမပါဘဲနဲ့အဖြေမှန်ရဲ့အဖြေရဲ့စိတ်ပိုင်းနဲ့ဝင်သွား so that we become part of the solution ဆိုပါလို့ဒီ attitude ထားကရုဏာဆို attitude ထားနေရာထဲမှာရှိတဲ့ပြဿနာတွေအဲ့ပြဿနာတွေကိုမြင်ရင်ကရုဏာများဖြစ်တဲ့ပုဂ္ဂိုလ်ကသူစိတ်ကြံ့ခိုင်တာသူမှာ motivation ကရုဏာ motivation နေတယ်ထားပြီးတော့လုပ်တယ်အဲ့လိုလုပ်တယ်ဆိုရင်ဒီလိုဂိုင်းတို့မှလို့လုပ်တဲ့အလုပ်မျိုးထပ်ပြီးတော့ချက်ဖို့ပဲရှိတယ်ထပ်ပြီးတော့ချက်ခြင်းစိတ်ပဲရှိတယ် stress ကိုလည်းကိုကိုင်းတွယ်နေတယ် motivation လည်းပို့ပြီးတော့ကြီးလာတယ်ဒီကနိုင်ကြနေပဲတွင်းတဲ့ကားဆိုတော့ဖုံးမလို့ရဲ့မွေးမှာက
ရှိတယ်မလောက်ကိုတရားနေပြီးတော့ထောက်ရတယ်ဆိုရင်ငွေမှာကိုစီလာအဲ့ဒီဟာလောက်တာဘလောက်ကောင်းတော့အဲ့တော့အဲ့လိုလှုပ်ချင်တဲ့စိတ်ဖြစ်အောင်အဲ့ဒီဒဏ်တွေ stress ဒဏ်တွေခံအောင်ဆိုရင်ပြဿနာကြောင့်မြန်တွေးရတယ်တေရတာမင်းသားကအိမ်ရှိမင်းသားပါယူမင်းသားမဟုတ်ဒုတိယအာဏာရှိဆုံးမင်းသားအကုန်လုံးသူ့ကိုလုပ်ပြီးနန်းတော်ထဲမှာဘာမှလူတွေသိမရှိဘာဖြစ်လို့အဲ့ဒါတွေကိုပြစ်ထားပြီးတော့လူသားတွေအလုံးအတွက်ဆိုပြီးတော့တရားသွားရှာတော့သူ့ motivation ကပါ motivation ကတော့လူတိုင်းကိုကြည့်တဲ့နေရာမှာတနာစရာလို့မြင်လိုက်တယ် compassion ဖြစ်တယ်အဲ့ compassion ကသူ့ဘဝအရန်ပြောင်းလဲသွားတယ်အခုအရင်တော့ဆိုလက်ဆေးပြီးတော့စားရမယ်အခုကျတော့တအိမ်ပြီးတဲ့အိမ်တို့အိမ်ကြီးရှေ့မှာတွားရပြီးတော့သူများတို့ဟိုလောင်းနေဆုံးစားရတယ်ဆိုတော့ဒါမသေးချာမေးရတဲ့အလုပ်ကိုတွားပြီးတော့လုပ်တာလူများတော့မလုပ်နိုင်တဲ့ဟာသူကဘာဖြစ်လို့လုပ်နိုင်နောက်ပြီးတော့ disappointment တွေသူကတစ်ခုပြီးတစ်ခုရတယ်စိတ်ပြတ်တာတွေမအောင်မြင်တာတစ်ခုပြီးတစ်ခုအာလကာရမစီရောက်သွားတယ်ကြိုးစားတယ်သူလူချင်းတဲ့ဟာမဟုတ်ဥဒခါရမဗုဒ္ဓစီရောက်သွားတယ်ကြိုးစားမရောက်asceticism ဆိုတာကဒုက္ခရစီကအဲ့ဒါလည်းသူရောက်သွားတယ်အဲ့ဒါလည်းပဲလူချင်းတဲ့ဟာမဟုတ်9 နှစ်ကျော်လောက်ခဲ့ရတာကတော့တစ်ခုပြီးတစ်ခုမဟုတ်ပဲဖြစ်တယ်စိတ်တက်မကြပဲနဲ့နောက်မဆုတ်တာဘာကြောင့်တော့ what kept him going compassion ကရုဏာဆိုတဲ့အရာဒါကြောင့်စိတ်တက်မကြအောင်ပြဿနာနဲ့တွေ့တဲ့အခါစိတ်တက်မကြဆိုလို့လုံးမှာဆိုဒါလေးလို့တယ်ကဲဘုံတို့9မိနစ်လောက်ကရုဏာလုပ်မယ်နော်9မိနစ်ကရုဏာလုပ်မယ်အဲ့ဒါတော့ကိုယ်ဒီတိုင်းပြည်ရဲ့ပြဿနာကိုတွေးပြီးတော့အဲ့တိုင်းပြည်ပြဿနာကဘယ်သူ့ကိုသွားပြီးတော့ဟောဖြစ်နေတယ်လူတွေအများကြီးကို affect ဖြစ်နေတယ်ဒီနေ့မွေးလာတဲ့ကလေးကသူ့ကိုဆောင်းရှောက်ဖို့အတွက်စေုံကောင်းမရှိကြောင်းကောင်းမရှိဘူးဆိုရင်သူနေဒီကလေးရဲ့ future ကအရန်ကိုဒုက္ခရောက်ပါအဲ့လိုပုံကိုယ်တွေဂျားမှာနေရတာဘုံတို့နေနဲ့ဒီအခုမှအဆင်ပြေတဲ့ပုံကိုယ်တွေနေနဲ့လည်းပဲအဆင်ပြေတဲ့ပုံကိုယ်နဲ့နေရတယ်ဆိုတာကလုံးဝစိတ်ချမ်းသာနေတဲ့စိတ်မချမ်းသာနိုင်ဘူးပေါ့နော်ဒါကြောင့်မလို့ကိုယ့်ရဲ့အောင်မြင်မှုကတခြားလူတွေအောင်မြင်မှုနဲ့ဆက်ဆက်နေတယ်သူတို့ရဲ့အစင်မပြေမှုကလည်းကိုယ်အစင်မပြေမှုနဲ့ဆက်ဆက်နေတယ်အဲ့လိုတွေးပြီးတော့ကရုဏာလေးထားဖို့ပထမဆုံးကတော့ကိုယ့်ကိုကရုဏာပွားဖို့ပါပဲကိုယ့်ရဲ့ stress အကြောင်းတွေပြန်တွေးပြီးတော့ကိုယ့်ကိုကရုဏာပွားပါဘယ်ချိန်မှာ stress ဖြစ်တယ်ဘယ်ချိန်မှာစိတ်ညစ်တဲ့အဲ့ဒါနဲ့တွေ့ပြီးတော့ကရုဏာပွားပြီးရင်တိုင်းပြည်အကြောင်းစဉ်းစားပြီးတော့တိုင်းပြည်ပြဿနာအဲ့ပြဿနာနေပြီးတော့ဘသူတွေကိုသွားပြီးတော့ impact ဖြစ်နေတယ်အကျိုးသက်မှုတွေရှိနေတယ်အဲ့လိုတွေးပြီးတော့သူတို့ကိုသနာရတဲ့စိတ်လေးမွေးပါ9 မိနစ်စာမယ်ဝင်လေထွက်လေချက်ချက်နဲ့ရှိရှိပါ3-4 မိနစ်လောက်ဝါလေးရှိတယ်အချိန်လေးရှိတယ်မေခုမေခင်မေလို့ရကရုဏာနဲ့ပတ်သက်ပြီးတော့ကရုဏာက attitude ပါဒီလိုထိုင်ဖို့တော့မလို့အလုပ်ဝင်တဲ့အခါမှာဒါဟိုပြဿနာကြောင့်တွေ့ရအဲ့ပြဿနာဝိုင်းဖြစ်ရှင်းပေးခြင်းတဲ့အနေနဲ့ကိုယ့်လိုကိုကြိုးစားလုပ်တာအားလည်းရှိတော့မိခွင့်ရှိတယ်ခိုင်းရှိလားဝင်ကျွန်တော်ရှင်းပြတယ်ဘယ်မှာလို့ဆိုတော့တနာရလို့ဆိုတာတနာပြကောင်းလိုက်တာလို့ဆိုတာတနာစရာကောင်းတဲ့အဲ့ဒီလိုစဉ်းစားရင်လည်းရတယ်ဟိုကတနာတယ်ဆိုတဲ့စကားလုံးကမြန်မာလိုနည်းနည်းလေးပြဿနာရှိတာသူက status နဲ့တွားပြီးတော့နိုင်ရှင်းတာအဲ့နေရာမှာပြဿနာရှိနောက်ပြီးတော့တနာတယ်လို့ဆိုတဲ့စကားသုံးရင်ကိုယ်ကိုမတနာချင်ဘူးလို့လေအဲ့ဒါအရန်ကြီးပြဿနာများတယ်ဟိုကနေကြတယ်ထင်တာဟိုဒါကြောင့်သူ a big subject ဖြစ်လို့ self compassion အရေးကြီးပေါ့ဒါဗုဒ္ဓ
တရားတော်နဲ့ clinical psychology ဝိုင်းပြီးတော့သူတွေနားလုပ်ထားတယ်အဲ့တော့ဆေးချောင်းရဲ့ motto ကိုဘုံဘုံပြောပြမြန်မာနိုင်ငံဆေးချောင်းတရားအနုကမ္ဘာဥပဋ္ဌာကပါဠိလိုသုံးတော့တရားဆိုတာကတဏှာအနုကမ္ဘာကတဏှာနဲ့မကောက်ကိုယ့်ရဲ့နှလုံးသားကတုံလှုပ်သွားတယ်သူတို့ရဲ့ပြဿနာကိုကြည့်ပြီးဥပဋ္ဌာကဆိုတာ action အဲ့ဒီတော့အဲ့သုံးခုစလုံးပေါင်းမှဖြစ်တယ်ကရုဏာဖြစ်တယ်အဲ့တော့အခုဟိုတွေးခိုင်းတယ်ဥမာဆေးစမပြေလို့ဘုံဘုံဒီနေ့ cancer ward မှာဒီနေ့အလူလောက်ပါတယ်မနေ့ရက်ဒီနေ့ဒီနေ့ကဒီပြီးခဲ့တဲ့လ18ရက်သူတို့စီလိုက်ပါတယ်အဲ့ဒါနဲ့နေ့လဲဆို booking လုပ်တာဒီမနေ့ရက်ဒီနေ့နော်မျက်စိထဲမှာပါမြင်တော့ဆိုcancer လူနာတွေဆေးလူတဲ့လူတွေရှိတယ်အဲသူတို့ကမတတ်နိုင်တော့အစိုးရလည်းမတတ်နိုင်တော့အဲ့မှာတစ်ချိန်မှာဆေးလူတဲ့လူကလည်းမလူနိုင်အဲ့ဒါအဲ့ဒါကိုကြည့်ပြီးတော့တို့ဆေးရုံတွေ system မရဘူးသူကပြည့်စုံဖြစ်အောင်မှာအဲ့ဒါကိုသူတို့ဒုက္ခကိုတနာပြီးတော့စီးပွားရေးများကောင်းအောင်ကိုယ်လည်းစီးပွားရေးကောင်းတခြားလူတွေစီးပွားရေးကောင်းအောင်ကောင်းမှဖြစ်မယ်အဲ့လိုဖြစ်တယ်ဆိုရင်ဒီကရဲ့စိတ်ထဲမှာပြန်ဘက်တွေကိုမကြောက်တော့ပြန်ဘက်တွေကိုချီးပြီးတော့ stress ဖြစ်တဲ့အဲ့ဒါမရှိတော့နံပါတ်1ဘာဖြစ်လို့ဆိုတော့တိုင်းပြည်ရဲ့ပြဿနာကြီးကိုဒါကိုယ့်ရဲ့ပြဿနာလို့ကိုယ်ယူဆတာအလှလုတ်တာပြောတော့မဟုတ်အလှလုတ်တဲ့ဟာက system ကိုပြောင်းလဲစေ system wise တွေးတဲ့ system ရတွေးတယ်ဆိုတာကလူတိုင်းကလုပ်ငန်းတွေကောင်းတယ်ဒါကလည်းလုပ်ငန်းတွေချဲ့ပြီးတော့အလုပ်တွေအများကြီးပေးနေတာမိသားစုအများကြီးကို system ရဆောင်ရှောက်တယ်ဒီတရားနေပြီးတော့ပေးတဲ့ခွန်တွေဒီ company လောက်အားနဲ့ပေးတဲ့ခွန်တွေအစိုးရအဲ့ဒါနဲ့တိုင်းပြည် manage လုပ်တာပဲ manage လုပ်တာအဲ့ဒါကြောင့်မလို့ဒုက္ခအကြောင်းများများတွေးရတယ်ဟိုပြဿနာအကြောင်းများများတွေ problem based thinking ပဲပို့တာတရားတနာတဲ့စိတ်ဟုတ်ပါတယ်ဒါပေမဲ့တနာစားကောင်းမှတော့ဒါနဲ့တော့မပြီးဘူးပြဿနာအကြောင်းအဲ့ပြဿနာရဲ့ impact ကိုတွေးပြီးတော့အဲ့ပြဿနာကိုဖြေရှင်းပေးခြင်းနဲ့စိတ်လေးမွေးတာကြာပူအောင်ပါဠိလေးရွတ်လိုက်မယ်ဒုက္ခပါနေယနာကာရဗုဒ္ဓိလက္ခဏာကရုဏာဆိုတာပြဿနာကိုဖယ်ရှားပေးခြင်းနဲ့activity ကိုပြောတာ behavior ကိုပြောတာ